အားလုံးပဲမင်္ဂလာပါအင်းကြီးမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်း 3 ရဲ့ Lesson-38 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ် 10 ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ် 10 မှာဆိုရင်မှန်သောသင်္ကေတ greater than less than equal များထည့်ပါလို့ပြောထားပါတယ်နံပါတ် 1 0.50 0.050 နှိုင်းယှဉ်ခိုင်းတာပဲဖြစ်ပါတယ် 0.50 ကကြီးပါတယ်ထို့ကြောင့်ထည့်ရမယ့်လက္ခဏာသည် greater than ပါနံပါတ် 2 0.025 နဲ့ 0.25 နဲ့ 0.25 ကကြီးပါတယ်ထို့ကြောင့်ထည့်ရမယ့်လက္ခဏာသည်လက်တန်းပါနံပါတ် 3 2.060 နဲ့ 2.04 နဲ့ 2.060 ကကြီးပါတယ်ထို့ကြောင့်ထည့်ရမယ့်လက္ခဏာသည် greater than ပါနံပါတ် 4 1.75 နဲ့ 1.07 နဲ့ 1.75 ကကြီးပါတယ်ထည့်ရမယ့်လက္ခဏာသည် greater than ပါနံပါတ် 5 4.04 နဲ့ 0.44 နဲ့ 4.04 ကကြီးပါတယ်ထည့်ရမယ့်လက္ခဏာသည် greater than ပါနံပါတ် 6 3.05 နဲ့ 3.5 နဲ့ 3.5 ကကြီးပါတယ်ထည့်ရမယ့်လက္ခဏာသည် less than ပါနံပါတ် 9 5.05 နဲ့ 5.050 နဲ့တူညီမှုရှိပါတယ်ထို့ကြောင့်ထည့်ရမယ့်လက္ခဏာသည် equal ပဲဖြစ်ပါတယ်နံပါတ် 8 1.02 နဲ့ 1.1 နဲ့ 1.1 ကကြီးပါတယ်ထည့်ရမယ့်လက္ခဏာသည် less than ပဲဖြစ်ပါတယ်နံပါတ် 9 2.45 နဲ့ 2.125 နဲ့ 2.45 ကကြီးပါတယ်ထည့်ရမယ့်လက္ခဏာသည် greater than ပါနံပါတ် 10 0.932 နဲ့ 0.0932 နဲ့ 0.932 ကကြီးပါတယ်ထည့်ရမယ့်လက္ခဏာသည် greater than ပါယနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပာနံပါတ် 10 ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ